ဒီသနာတော်ဝင်ငါသားရဆရာသူပဲယေຊုတင်ပါတယ်ဂျာရဲညီကိုမောင်တို့များလဲနားလဲမယ်ခရစ်တော်ကိုခေါ်ဖိတ်လက်ခံမယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ခရစ်တော်မလက်ခံရင်ခရစ်ဆရာပြောသလိုပဲလောကမှာလဲဒုက္ခရောက်သေသွားပြီလဲကိုဝိညာဉ်ရဲ့ရောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဆုံးရှုံးမှာဖြစ်တယ်เนาะနှစ်ခါတော့အဆုံးရှုံးမခံစေချင်ပါဘူးယခုကျွန်တော်တို့เนาะနောက်ဆုံးเนาะကျွန်တော
လို့ရှိရင်အားလုံးအတူတကွသီဆိုပြီးမှကျွန်တော်တို့တင်းအောင်ဆရာပဲအာကျွန်တော်တို့ဆူတောင်းကောင်းကြီးပေးခြင်းအဖြစ်အဆုံးသတ်မယ်ကျွန်တော်တို့အစာတောက်တွက်ပါတခါတည်းအာဆူတောင်းပေးမယ်အာတနိုင်ထိုးနေပြီဆိုတော့ကျွန်တော်တို့အောက်မှာလည်းအစာပြင်ထားမှာဖြစ်ပါတယ်ဟုတ်မှတ်တယ်ရအောင်노가와며버야좌라예지바예카유들어가대네야빈다가바미고에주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 가바미
Papia Juana, Papia Guroshi Juana Kedo, Nunkedo Nippon Natanjo, Yakuche Male Guroshini, Lumiao Ketini, Sepibare, Jesu de Mare, Yeni Yoshilado to Tiausi Demo Guroshin, Zagabio Romuva, Simando, Guroshi, Lokedo Ketin, Chintia, Udurunane, the Bobosi Romuva, Itama Jansa Tema, Chausa Chak Jan Hema, Yitado, Guroshi Ketin, Chintiago, Lumia Timin Zero Muva. Roshi, when you miss see Pim Biro Muba, when you not Jazi Romuba, Sadamana e Pepetado, Pepin Tado, when you miss see Alongu, ye Shunama Pepe Shale, ye Christmas be the Yausi Dian to a warm Yausia, Christmas Pisi Romuba. Roshi, when you know Pia no load yet, Aopoya, Roshi, the Yausi Dian at the Dago, Pibian Pionle Biro Muba, me, John, ye Shunama, I sit down second on my papia. อาสาตอดเด็ดบ่เนาะตะคาเดเนาะเจซุรุฉีมวยอ๋อโหพ่าเจซุติมาเดตามิรุเนเนไปมาโหรชิงอีเมตตาโรอาภิตามิรุอตุตกวาสุยงเนี่ยอีคริสต์มาสโกโหรชิงจั่วลาจิงโกตามิรุจูซุยาดอขွင့်โกเปติตั่วเจซุติเนเซเลยเลตามิรุอตุตกวาออกถ่ํามาตอยอกเลปินเซนาดออาสาสหายอาเมโกต้องส่งมีဖြစ်ပါတယ် တယောက်စီတိုင်းအတွက်ကျမ်းမာခြင်းခွန်အားကာယခွန်အားဖြစ်စေတော်မူပါပြင်ဆင်ပေးကြသောညီကိုမောင်နှမအကြီးငယ်တယောက်စီတိုင်းပေါ်၌လည်းကိုရိုရှင်ထံတော်မှလာသောကောင်းခြင်းမင်္ဂလာတယောက်စီတော်မူပါလူဤချီးမွမ်းခြင်းမဟုတ်ဘဲနဲ့ကိုရိုရှင်ပေးသောဂျေဇုတရားကိုရိုရှင်ပေးသောကောင်းခြင်းမင်္ဂလာများတယောက်စီတော်မူပါအာတာမီးတို့အတူတကွမေတ္တာပြုရသောအခွင့်ကိုလည်းကိုရိုရှင်ပေးတော်မူပါမိအကြောင်းယေရှုနာမ၌ဆုတောင်း